ါပေါ့နော်ဒီအစွဲလန်းကြီးရဲ့မိမမိခင်တယောက်နေရာနေပြီးတော့တင်ဆောင်ရတာဟိုခုနကတော့အကုန်လုံးပြောထားသလိုပါပဲဒီဥစ္စာကဘယ်လိုပြောမလဲဟောရာတက်တက်ကြီးမဟုတ်ဘူးပေါ့နော်ဒါဟိုဒီမိဘတွေရဲ့အသားသမီးပေါ်မှာထားတဲ့မေတ္တာလေးတွေကိုခေါ်ကြွထားတာပါ။အာမိဘဆိုတဲ့နေရာမှာဘလို့အချိန်လေးအဲဘလို့အနေထားမျိုးပဲရောက်ရောက်ပေါ့နော်။အသားသမီးပေါ်မှာထားတဲ့မေတ္တာမပြောင်းလဲဘူးဆိုတဲ့ဟာမျိုးလေးပေါ့နော်။မိဘမေတ္တာပုံကြည့်ထားတဲ့ကားလေးပါ။ဘလို့ပြောမလဲအဆွေလင်းဆိုတာတော့တတ်နိုင်သမျှမရှိလေကောင်းလေပဲပေါ့နော်။ဒါအမားတို့ကြတော့ဒါအခုကပုစုစုဖြစ်နေအခါကြတော့ဟိုဒီအဆွေလင်းကမကောင်းဘူးဆိုတာသိရဆိုပေမဲ့လည်းဟိုအကုန်လုံးတော့မပြောင်းနိုင်သေးဘူးပေါ့နော်။အခုဥမာဖြောင်းနိုင်တဲ့လောက်တော့ဖြည်းဖြည်းချင်းပေါ့နော်ဖြတ်နေပါတယ်ဥမာအာဘယ်လိုပြောလဲသားသမီးမပြောနဲ့ကိုယ့်ကိုယ်တော်ကိုယ်ဘယ်တော့မှအပြီးမပိုင်နိုင်ဘူးလေအဲ့ဒီတော့ကြောင့်မလို့စိတ်ကိုတဖြည်းဖြည်းချင်းချုပ်နိုင်အောင်ကြိုးစားနေပါတယ်မိဘမေတ္တာပေါ့နော်အဓိကမိဘတွေဆိုတာဘယ်လိုအချိန်နေဘယ်လိုပုံစံဘယ်လိုနေထားမျိုးမှာပဲဖြစ်နေပါစေပေါ့နော်သားသမီးကိုယ်သားသမီးပေါ်မှာချစ်တဲ့အချစ်ကမိဘတဲ့ဦးနဲ့တူမတူရင်သာနေမယ်အာမေတ္တာကတော့ဘယ်မိဘမှယော့မတော်ဘူးဆိုတဲ့ဟာမျိုးပဲလူတယောက်ရဲ့ခံစားချက်ဟာသူအသက်ရွယ်သူအနေထောက်မှာမူတည်ပြီးတော့ပြောင်းလဲလို့ပြောရမယ်နဲ့တူပါတယ်။အမအပွင့်လေးပြောရင်ငငယ်တော့ဆိုရင်ဒါဟိုဘလို့မလို့ဟိုဘောဘာဖန်စီဆန်တဲ့ဇာမျိုးလေးတွေကြိုက်တယ်။နောက်နည်းနည်းစိတ်ပြည့်စုံမှုများလာတဲ့အခါကျတော့အကူကပျော်ပါနေခြင်းတဲ့အခါကျတော့ဟာသာကားလေးကြည့်တယ်လေ။အခုမိဘနေရာမှာရောက်လာတဲ့အခါကျတော့ဖြစ်နိုင်ပေါ့နော်ဒီမိဘမေတ္တာကိုဖုံးကျူထားတဲ့ကားလေးတွေပေါ့နော်။တခါတလေကိုယ့်ရင်ထဲမှာရှိပြီးတော့ပြောလို့မရတဲ့စကားလုံးလေးတွေကိုကားထဲမှာအပြေးဝပြောနိုင်ဒီပေါ့เนาะအဲ့တော့ကြောင့်မလို့အခုချိန်မှာအမကိုဘာကားမျိုးကြည့်ချင်လဲဆိုလို့ရှိရင်တော့အမကမိဘမေတ္တာကိုဖော်ကျူတဲ့ကားမျိုးကိုစိုက်စုံပဲဖြစ်နေအမကဥပမာပြောရမယ်ဆိုလို့ရှိရင်တော့ဟိုဘယ်လိုပြောမလဲအခုနောက်ပိုင်းမှာအမကားသိမ်းမရိုက်ဖြစ်တော့ဘူးဆိုတော့အခုအမသာအခုပြီးခဲ့တဲ့တုန်းကဆိုအမတစိမ့်ယူပေါ့เนาะဒီတစိမ့်ဆိုရင်လဲစတဲ့တော့အမအာမရိုက်ဘူးလို့တော့ပြောပြီးသားပြီကိုလူပိုင်တော့ပေါ့เนาะမရိုက်ဘူးဆိုတာအဲ့လိုအမအခုချိန်မှာကျတော့အရင်တော့ဆိုအမကဒီအမှုပညာကိုအရန်ဝန္ဒနာပါတယ်လေဝါဒနာအရပဲအမအလုံးလုံးညာအပြင်စည်းဝါးကိုအမဘာမှမလုပ်ထားတဲ့အခါကျအခုကလေးတယောက်ရနေတဲ့အခါမှာကျတော့အမဝါဒနာနဲ့ပဲနှိမ့်ညောနေလို့မဖြစ်ဘူးပေါ့နော်ဒီသမီးလေးအတွက်ကအမရှာမရမှာလေအဲ့ခါကျတော့အမအပြင်လုပ်ကလေးတွေပေါ့နော်လုပ်နေတဲ့အခါကျဒီအမှုပညာလုပ်ပေါ့အမအသိမလုပ်ဖြစ်ဘူးအာဒီအများများဆိုရင်လည်းအမရိုက်ထားတာကြပြီဒီကားလေးနှစ်ကားစလုံးဟာပေါ့နော်ဒါအမအသက်ရွယ်အမအနေထားနဲ့လိုက်ဖက်မယ်ထင်လို့ဒါရိုက်ဖြစ်ထားတဲ့ကားတွေပါအာတခြားတွေလည်းအမမှာအများကြီးတော့မရှိလို့တော့ပါအမယုံကြည်တယ်လို့လည်းမပြောချင်ဘူးမယုံကြည်ဘူးလည်းမပြောချင်ဘူးကိုလက်တွေ့တော့တခါမှမကြုံဘူးပေါ့နော်မကြုံဘူးဆိုတော့အမကအရေးချောက်တယ်ဒါတိတာဒီလိုမျိုးကားတွေသာရိုက်နေရလေအမအဲတကယ်လို့နေရာစိမ်းတစ်ခုခုကိုသွားပြီဆိုလို့ရှိရင်အမအဲ့လိုမျိုးတွေတစ်ခုခုမြင်ရမှတွေ့ရမှအရေးချောက်တာလေအဲ့တော့ညာဘက်ဖျားရှိခိုးလို့ရှိရင်ဟိုဟာနာဟိုကအရေးချောက်တတ်တယ်ပေါ့နော်အဲ့တော့ကြောင့်အမကိုအတန်လည်းမပေးပါနဲ့အဲ့လိုဘာမှလည်းမပြပါနဲ့ပေါ့နော်အရေးချောက်တတ်တယ်ဆိုပြီးအဲ့လိုမျိုးအမြဲတမ်းကြောက်ကြောက်ပြီးအိတ်တာပေါ့နော်ဆိုတဲ့အခါကျတော့ကိုမမြင်ဘူးဆိုရင်ပဲအဥမာလက်တွေ့မြင်ဘူးတယ်တွေ့ဘူးတယ်ပြောနေတဲ့သူတွေလည်းရှိတယ်လေဒါကိုလက်တွေ့တော့မမြင်ဘူးပေါ့နော်အဲ့ခါကျတော့အမမယုံဘူးလို့လည်းပြောလို့မရဘူးကိုမမြင်ဘူးတဲ့ခါကျတော့ယုံတယ်လို့လည်းမပြောနိုင်ဘူးပေါ့နော်ဒါပေမဲ့ဒါတွေကတော့ရှိတာတော့ရှိမယ်လို့ထင်ပါတယ်ခါလေးကျတော့လေကိုကကျတော့ဟိုအမှုပညာသမားဖြစ်တဲ့ခါကျတော့နည်းနည်းလောဘ item မှာလောဘတော့ရှိတာပေါ့နော်အာဒီမှာပြင်ဆင်မှုပေါ်မှာမူတည်ပြီးတဲ့ခါကျတော့အမမျက်နာကျတော့ဘာမှမျက်နာ expression ကိုမပြနိုင်ဘူးပေါ့နော်အကုန်လုံးက makeup တွေနဲ့ဖြစ်နေတဲ့ခါကျတော့အာကိုစတီးနေအောင်ပါပဲနည်းနည်းပေါ့နော်မလေးကိုအဲ့မိတ်ကလေးနည်းနည်းကြော့ပေးလို့မရဘူးလားလို့ပေါ့ဒီဟာလည်းအပွင့်လေးပြောရင်ကိုလှချင်တာရေပါလေဘာမှမရှိဘူးဒါပေမဲ့ပေါ့နော်ကိုရဲ့အဲလုံးဆောင်ချက်ရတဲ့ဟာလေးကိုတော့ဟိုပြခွင့်ရချင်တာပေါ့နော်အဲ့ဒါမျိုးဆောသွားဟုတ်အေးပါညာသေးသွင်းနေတာ9ကြိမ်ရှိနေပါပြီ။အာစောင့်ကြည့်ရတာပေါ့ညီမရေ။ဒီဟာပုံမှန်လေးလေးပြောမယ်ဆိုရင်ကင်ဆာဆိုတာကရောဂါဆိုးလို့လည်းပြောလို့ရတယ်လေ။ကုသိုလ်ကံနဲ့ကံကြမ္မာပေါ်မှာမူတည်တယ်။အနေထိုင်အစားအသောက်ပေါ်မှာမူတည်တယ်။စိတ်ဓာတ်ခွန်အားပေါ်မှာမူတည်တယ်။အဲကြောင့်ကြောင့်မလို့ကိုရီးယားဒါဟိုပေါ့နော်အပြင်မှာအလုထွက်လုံနေပေမဲ့လည်းအဖေတော့လည်းအဖေမလို့ကိုဆိုတော့ကိုမလို့မိသားစုဆိုတော့သူရစကားပြောတာပေါ့အဲ့ခါကျတော့ကိုကိုဝင်မကြအောင်နောက်စိတ်ထမကြအောင်ပေါ့နော်စိတ်အမြဲပျော်ရွှင်နေအောင်သူ့ကိုကလေးတယောက်လိုပြုစုနေရတာပေါ့သူပထမတော့ operation လုပ်နေတဲ့အချိန်ရယ် operation ကလည်းနည်းနည်းကြာတယ်ဆိုတဲ့အခါကျတော့အဲ့အချိန်မှာတော့ဆစ်ဆေးရခဏရက်ထားတယ်ပေါ့နော်အခုနောက်ပိုင်းမှာတော့ဒါအခုလည်းဟိုပေါ့နော်အမြန်နေလုပ်နေရတဲ့အခါကျတော့တော်တော်တော့ကြောက်နေပါပြီသူကတနာတော့တနာပါရဲ့အဲ့လိုသူ့က
ခံစားရတာတို့တူတူခုခုဖြစ်တာတို့ကို तू ကဘေးလို့မပေါ်ပြတတ်ဘူးဒီယောဂဆိုကြီးကိုပိုင်ဆိုင်အာဒီကန်ဆာဆိုတာကြီးကိုဆက်ဆက်သိချင်းအချိန်လုံးကဆိုရင်ဒီကာယကံရှင်ကိုသူ့ကိုပြောပြဖို့အတွက်ကိုအမားတို့ညီမနှစ်ယောက်ကဘလို့ပြောထုတ်ရမယ်မသိဘူးဖြစ်နေတဲ့ဥစ္စာကို तू ကအမားတို့ကိုပေါ့နော်ခံစားမှုကိုပို့စီဖို့အတွက်ကို तू ဘာမှမဖြစ်ဘူးအဲဒီကသူအဖြေမှားတာလေဖြစ်ကောင်းဖြစ်မယ်ပေါ့နော်ဘာလို့လဲဆိုတော့ तू ဘယ်လိုမှမခံစားနေရအောင်ပေါ့ဆိုပြီးတော့အဲ့လိုမျိုးပေါ့နော် तू သူ့ကို तू ထက်ကိုဘေးလူကိုပို့ပြီးတော့ तू ကជីတတ်တယ်အာဥမာ operation လုပ်တဲ့အချိန်ဆိုလို့ရှိရင်လဲတနာဝါရဲ့ operation နှစ်ခါလောက်ပြန်လုပ်ရတယ်ဒီဥမာကြီးဆိုတော့ तू တော်တော်ကြီးခွဲလိုက်ရတာလीတော်တော်အရှိန်ကြီးခွဲရတာအာအဲ့ခါမှာအဲ့ dressing လုပ်တဲ့အချိန်ဆိုရင်အမဆိုရင်ကိုခံစားရတာထက်ကိုပို့ပြီးတော့ခံစားရတယ်အမလည်းဝင်မကြည့်ရဘူးဒီအပေါ်ချုပ်ရိုးကိုဖြီးပြီးတော့ကိုဒီအစိမ့်လိုက်လိုက်ကို dressing မနေ့တစ်ခေါက်ညတစ်ခေါက်လောက်ရတာအဲ့ဒီဥစ္စာကိုလည်း तू အရင်တော့ဆိုကိုကိုအကြောင်းကိုအရန်တည်တယ်ဘာလို့ဆို तू အရန်ကြောက်တတ်တယ်အမတို့တမိသားစုလုံးကကြောက်တတ်တယ်ဘယ်လောက်ထိကြောက်လဲဆိုရင် तू အရင်တော့ကသွားနှုတ်ဖို့သွားဆိုင်ဆိုင်ကိုသွားတာဆရာဝန်ကသွားနှုတ်ဖို့ဟိုပေါ့နော်ထုံစိထုတ်ဖို့အကြီးကိုကင်လိုက်တာနဲ့အဲ့မှာသတိလစ်သွားတာလေအမားတို့ဆရာဝန်ရဖုန်းဆက်ပြီးခေါ်ရတယ်ပေါ့နော်အဲ့လောက်ထိကြောက်တတ်တဲ့လူတယောက်ဟာဒီလို dressing တွေလုပ်ပြီးတော့ဒီလိုတွေခွဲစိတ်မှုခံရတဲ့အချိန်မှာဘယ်လောက်ထိကြောက်မလဲဆိုတော့ तू ပြောမပြနိုင်မယ့်အမားကသိတယ်အမားတို့အားလုံးကသိတယ်ပေါ့နော်ဒါပေမဲ့ तू ကပေါ့နော်အရင်တော့အတဲ့ကြောင်းမြင်ဖြစ်သွားအမားတို့ဘလုံးမအောင်ခံစားရတဲ့ရုပ်ကိုမပြအောင်အဲ့ဒီအတွက်ကြောင့်နှစ်ဆတိုးပြီးပုံတနာရတယ်